မရှိဆေးကွက်သတင်းတွေကိုကုမုဒရာမီဒီယာကတင်ဆက်ပေးပါမယ်။နိုင်ငံသားယင်းနှီးမြှုပ်နှံမှုလုပ်ငန်းနှစ်ခုနဲ့မြန်မာနိုင်ငံသားယင်းနှီးမြှုပ်နှံမှုလုပ်ငန်းနှစ်ခုကိုတပတ်အတွင်းယင်းနှီးမြှုပ်နှံမှုကော်မရှင်ကဖွင့်ပြထားတဲ့ဆိုတဲ့သတင်းအပအဝင်ဈေးကွက်သတင်းဖလှယ်နိုင်မှုကုန်သွယ်မှုသတင်းအချက်လက်ဆိုင်ရာကွန်ရက်စတင်ဖွင့်လှစ်ထားပြီးဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။မြန်မာနိုင်ငံအတွင်းယင်းနှီးမြှုပ်နှံမှုလုပ်ငန်းဆောင်ရွက်ဖို့အခုအပတ်တွင်နိုင်ငံသားယင်းနှီးမြှုပ်နှံမှုလုပ်ငန်းနှစ်ခုနဲ့မြန်မာနိုင်ငံသားယင်းနှီးမြှုပ်နှံမှုလုပ်ငန်းနှစ်ခုကိုမြန်မာနိုင်ငံယင်းနှီးမြှုပ်နှံမှုကော်မရှင် MIC မှခွင့်ပြုလိုက်တယ်လို့သိရပါတယ်။အဆိုပါလုပ်ငန်းတွေကိုစက်တင်ဘာလဒုတိယပတ်အတွင်းခွင့်ပြုခဲ့တာဖြစ်ပြီးနိုင်ငံသားယင်းနှီးမြှုပ်နှံမှုလုပ်ငန်းအနေနဲ့ယင်းနှီးမြှုပ်နှံမှုငွေအမေရိကန်ဒေါ်လာ44သန်းကျော်မှတည်လုပ်ကိုင်မယ်။စက်မှုလုပ်ငန်းကဏ္ဍမှာလုပ်ငန်းတစ်ခုနဲ့ပို့ဆောင်ဆက်သွယ်ရေးကဏ္ဍမှာလုပ်ငန်းတစ်ခုကိုခွင့်ပြုခဲ့တာဖြစ်ပါတယ်။အဲ့ဒီလုပ်ငန်းနှစ်ခုကနေပြည်တွင်းကလူဦးရေ952ဦးကိုအလုတ်ကန်ခွင့်လန်းဖန်တီးပေးနိုင်မှာဖြစ်တယ်လို့သိရပါတယ်။နိုင်ငံသားယင်းနှီးမြှုပ်နှံမှုအတည်ပြုလုပ်ငန်းတစ်ခုအဆိုပြုလုပ်ငန်းတစ်ခုစုစုပေါင်းနှစ်ခုဝင်ပြုပေးခဲ့တာဖြစ်ပြီးဆက်သွယ်ရေးကဏ္ဍက Telecommunication အပိုင်းဖြစ်တယ်လို့ယင်းနှီးမြှုပ်နှံမှုနဲ့ကုမ္ပဏီများညွှန်ကြားမှုဦးစီးဌာနဒါကမှတရားညွှန်ကြားရေးမှူးချုပ်ဦးတန်းအောင်ကျော်ကပြောပါတယ်မြန်မာနိုင်ငံယင်းနှီးမြှုပ်နှံမှုလုပ်ငန်းအနေနဲ့ American Dollar 3.69 ခွန်တန်းအပါအဝင်6ဘီလီယံကျော်မတည်ယင်းနှီးလုပ်ကိုင်းမယ်အခြားကဏ္ဍမှလုပ်ငန်းနှစ်ခုကိုခွင့်ပြုခဲ့တာဖြစ်ပါတယ်မြန်မာနိုင်ငံသားယင်းနှီးမြှုပ်နှံမှုနှစ်ခုကိုမြန်မာနိုင်ငံယင်းနှီးမြှုပ်နှံမှုကော်မရှင်ကတစ်ခုနဲ့ကရင်ပြည်နယ်ယင်းနှီးမြှုပ်နှံမှုကော်မရှင်ကတစ်ခုအတည်ပြုပေးခဲ့တာဖြစ်ပါတယ်အဲဒီကနေလူဦးရေ226ဦးကိုအလုတ်ကိုင်းအခွင့်အလမ်းပေါင်းဖန်တီးပေးနိုင်မှာဖြစ်တယ်လို့သိရပါတယ်အဆိုပါလုပ်ငန်းတွေကိုစက်တင်ဘာလ15ရက်နေ့မှာကျင်းပတယ်မြန်မာနိုင်ငံယင်းနှီးမြှုပ်နှံမှုကော်မရှင်ရဲ့15မြင်းဆောင2018အစည်းအဝေးမှာခွင့်ပြုခဲ့တာဖြစ်ပါတယ်ဈေးကွက်သတင်းအချက်အလက်တွေဖလှယ်နိုင်မှုကုန်သွယ်မှုသတင်းအချက်အလက်ဆိုင်ရာကိုယ်ရန်စတင်ဖွင့်လှစ်ထားပြီးဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်မြန်မာပို့ကုန်လုပ်ငန်းရှင်တွေနဲ့ပြည်ပကအဝယ်ယူသူတွေအကြားဈေးကွက်သတင်းအချက်အလက်ဖလှယ်နိုင်မှုကုန်သွယ်မှုသတင်းအချက်အလက်ဆိုင်ရာကိုယ်ရန်ကိုစက်တင်ဘာလ19ရက်နေ့ကဖွင့်လှစ်လိုက်ပါတယ်အဆိုပါဝက်ဆိုက်မှာမြန်မာပို့ကုန်လုပ်ငန်းရှင်တွေအနေနဲ့ကုမ္ပဏီဆိုင်ရာအချက်အလက်တွေကုန်ပစ္စည်းအကြောင်းအရာတွေကိုပြည်ပကအဝယ်ယူသူတွေအလွယ်တကူသိနိုင်မှု website ရဲ့ exporter directory မှာစာရင်းသွင်းဖော်ပြပေးနိုင်တယ်လို့သိရပါတယ်ဒါအပြင်နိုင်ငံတကာဈေးကွက်သုတေသီစာတမ်းတွေဈေးကွက်ဆိုင်ရာသတင်းအချက်အလက်တွေကို myantrade.org website မှာဖော်ပြထားပါတယ်ပို့ကုန်လုပ်ငန်းတွေအတွက်အခွင့်အရေးတွေလည်းအများကြီးရလာမှာဖြစ်ပြီးပြည်ပကဝယ်ယူမဲ့သူတွေအတွက်လည်းအချိန်တို့အတွင်းမှာလုပ်ငန်းတွေအဆင်ပြေမှာဖြစ်တဲ့အတွက်ပြည်ပပို့ကုန်လုပ်ငန်းမှာတစ်ဖက်တစ်လမ်းကအထောက်အကူဖြစ်စေမှာဖြစ်တယ်လို့စီဝါရေးနဲ့ကုသရေးဝန်ကြီးဌာနကုန်သွယ်မှုမြင့်တင်ရေးဌာနမှဒုတိယညွှန်ကြားရေးမှူးဦးထွန်းအောင်ခိုင်ကပြောပါတယ်ကုန်သွယ်ရေးပြူရာမှာပုံမှန်အနေနဲ့ရောင်းသူနဲ့အဝယ်သူအကြားအီးမေးလ်ကတဆင့်ချိတ်ဆက်ကကုန်သွယ်ရေးလုပ်တာတွေကုန်ပစ္စည်းပြပွဲလုပ်တာတွေပို့ကုန်လုပ်ငန်းရှင်တွေကပြည်ပကိုတွားရောက်တာတွေစတဲ့နည်းတွေနဲ့ကုန်သွယ်မှုမြင့်တင်ဖို့ဆောင်ရွက်လေ့ရှိပါတယ်အဲ့ဒီလိုကုန်သွယ်မှုသတင်းချက်လက်ဆိုင်ရာ website တည်ထောင်ဖွင့်လှစ်လိုက်တာကြောင့်ပြည်တွင်းလုပ်ငန်းရှင်တွေအနေနဲ့ဈေးကွက်လိုအပ်ချက်နဲ့အညီကုန်ပစ္စည်းတွေထုတ်လုပ်နိုင်ဖို့ပို့ကုန်လုပ်ငန်းစတဲ့လုပ်ကိုင်တဲ့သူတွေအတွက်သတင်းချက်လက်တွေရရှိမှာဖြစ်ပါတယ်အဆိုပါ website တည်ထောင်မှုအတွက် CBI ဂျာမနီနဲ့ပူးပေါင်းဆောင်ရွက်တဲ့အဖွဲ့ JIZ ASEAN ဂျပန်ဗဟိုဌာန AJC တို့မှနည်းပြဏဒီဇိုင်းနဲ့သတင်းချက်လက်တွေကူညီပံ့ပိုးခဲ့တာဖြစ်တယ်လို့သိရပါတယ်